အားလုံးပဲမင်္ဂလာပါရှင် Listener Heaven Channel မှာကြိုဆိုလိုက်ပါတယ်ရှင်ကျမကတော့စာဖတ်သူအိမ်ထက်ဖြစ်ပါတယ်ရှင်ကျမခုဖတ်ပြမှာကတော့ဆရာညွန့်ဦးရေးသားခဲ့တဲ့မကဒူးလို့အမည်ရတဲ့ဝိထုတိုလေးပဲဖြစ်ပါတယ်ရှင်အရှိဘတ်တွင်အလွန်မြင့်မားသောတောင်တန်းကြီးရှိ၏ထိုတောင်တန်းကြီးမှာမိုးသို့ထိလူနီးနေသည်ထင်ရသည်လူပေါင်း30ခန့်သည်တောင်တန်းကြီးစီသို့ရှည်ရှု၍သွားနေကြသည်လူတိုင်းတွင်အထံကိုစီပါ၏ထိုသူတို့မှာကုံသေးများဖြစ်ဟန်တူသည်ထိုသူများအနက်တွင်ကိုလုံးကိုယ်ရဲတောင့်တင်း၍ရုပ်ရည်တန့်ပြန့်သောလူငယ်တစ်ယောက်ပါသည်အခြားသူများမှာခရီးကျမ်း၍ပင်ပန်းဟန်ရှိတော်လဲထိုလူငယ်မှာပင်ပန်းပုံမရဖြက်ဖြက်လက်လက်ရှိ၏အတော်ကြာလင်တောင်ကြီးသို့ရောက်လာကြ၏ထိုနောက်တောင်ပေါ်သို့တက်ကြရသည်ထိုအခိုက်ကောင်းကင်တွင်ရုတ်တရက်ညိုမဲလာ၏မိုးများထစ်ချုံလာပြီးလင်ဝုံငနေမိုးချိုးပြစ်တန်းကြီးကိုကြားလိုက်ကြရသည်လူငယ်ဤပခုံးတွင်ထန်းလာသောတဘိုးသည်ရုတ်တရက်ကျိုးသွား၏တဘိုးကိုမိုးချိုးထိလီပြီကုံတယ်တို့သည်ထိတ်လန့်စွာဖြင့်လူငယ်ကိုကြည့်နေကြသည်တယောက်သောသူကဟေ့မကဒူးသိတ်ထူးဆန်းနာပဲဟေ့ဒါတော်တော်ထူးတဲ့နမိတ်ပဲဟုဆို၏အေးဟုတ်တယ်တက်တည်တဲ့ဆရာတယောက်စီကိုမင်းသွားပြီးမေးဖို့စမ်းဖို့ကောင်းတယ်ဟုအခြားတယောက်ကပြောသည်ကောင်းပါပြီဗျာဒီနေ့တော့အချိန်မရှိတော့ဘူးနတ်ပြန်မှပဲရွာကိုဆင်းပြီးဆရာရှာမှပဲဟုမကဒူးအမည်ရှိလူငယ်ကပြန်၍ပြောသည်ထိုနေ့ညမိုးချုပ်လင်ကုံသေးတို့သည်စက္ကန့်တစ်ခုကိုရှာ၍တောင်ပေါ်၌အိတ်ကြ၏ထိုနေ့ရာမှာရိုးရရနှင့်ညမာပြည်နေကြဖြစ်၏ကုံသေးများမှာမွန်လူမျိုးများဖြစ်ကြသည်ရိုးရရပြည်တောက်တဲခေါ်မြို့သို့ကုံကူးသွားကြခြင်းဖြစ်၏အချိန်ကာလမှာလွန်ခဲ့သည့်နှစ်ပေါင်း900ခန့်ကဖြစ်လေသည်နနက်မိုးလင်းလျင်မကဒူးသည်တောင်ချေရင်ရှိရွာကြီးအတွင်းသို့ဝင်ပြီးလျင်နမိတ်ဖတ်တတ်သောပညာရှိကိုရှာလေ၏ပညာရှိကိုတွေ့လေလျင်မကဒူးသည်ကတော့လေ၏ထိုနောက်မိမိတွေ့ကြုံခဲ့ရသောအဖြစ်အပျက်ကိုပြောပြလေ၏ဆရာကမင်းဤနမိတ်သည်ကြီးလာသည်မင်းအရက်နှင့်အမျှငွေပုံ၍ပူဇော်မှထိုနမိတ်နှင့်ထိုက်မည်ဟုဆိုလေ၏ညံထက်မြက်သောမကဒူးသည်မိမိ၌အသင့်ပါလာသောငွေ30ကိုမိမိအရက်နှင့်အမျှရှိသောတောင်ပို့တစ်ခုပေါ်သို့တင်၍ပူဇော်လေ၏ထိုအခါဆရာကအသင်သည်ပညာလဲရှိ၏ဖုံးကံလဲကြီး၏ယနေ့မှစ၍ကုံမကူးနေတော့မင်းထံတွင်ခစားလေမင်းဖြစ်မည်ဟုဟောလေသည်မကဒူးလဲဆရာကိုဥချ၍အာရဝန်းသာထွက်ခဲ့လေသည်မကဒူးဤဇာတိချက်မြုပ်ဒေတာမှာယခုတထုံခရိုင်ဒုံဝန်းခေါ်သောတကော့ဝန်းအရက်ဖြစ်သည်မကဒူးသည်ကုံသေး30တို့အပေါ်တွင်အကြီးအမှုပြုလျက်တကော့ဝန်းမှတောက်တဲသို့ကုံကူးရန်ထွက်လာခဲ့ခြင်းဖြစ်သည်နမိတ်ဖက်ဆရာကမင်းဖြစ်လိမ့်မည်ဟုဟောသည့်နေ့မှစ၍မကဒူးသည်ကုံသေးအလုတ်ကိုစွန့်လိုက်လေသည်ကုံသေး30တို့သည်ကုံများဝယ်၍တထုံသို့ပြန်ခဲ့ကြသည်မကဒူးကတောက်တဲမင်းဤစင်ဒိန်ထံတွင်အစေအပါခံ၍ကြံခဲ့လေသည်မကဒူးသည်လုံလဝရိယနှင့်ပြည်စုံ၏စင်စာကိုမှန်မှန်ကျွေး၏စင်ချီးကိုမှန်မှန်ကျုံး၏စင်တင်းကုန်း၌အမိုက်တရိုက်များကိုမှန်မှန်လှဲခြင်း၏စင်ထိန်ခိုင်းသမျှအလုတ်ကိုကြိုးကြိုးနုံနုံဆောင်ရွက်ပေး၏ထို့ကြောင့်စင်ထိန်ကမကဒူးကိုအလွန်သဘောကျ၏တနေ့တ၌တောက်တဲမင်းကြီးစင်တင်းကုတ်သို့ကြွရောက်လာလေသည်စင်တင်းကြီးဖယားမောင်မင်းရဲ့စင်တင်းကုတ်ဟာအရင်ကနဲ့မတူတဲလဲတန့်ရှင်းနေပါကလားမှန်လားပါဖုံးတော်ကြောင့်ကျွန်တော်မျိုးထံတွင်မကဒူးအမည်ရှိတငယ်တယောက်ရောက်နေကြောင်းပါဖယားဒီတငယ်ဟာစင်တင်းကုတ်ကိုတန့်ရှင်းအောင်နေ့ညမပြတ်ဆောင်ရွက်နေကြောင်းပါဖုရားစင်ထင်းကထ
ထို့သို့ရှောက်တင်ပြီးနောက်မဂဒူအားညွန်ပြလိုက်သည်မဂဒူလည်းပစစ်ဒူးတုပ်၍မင်းကြီးအားခါစားနေ၏ကောင်းပြီမောင်မင်းမဂဒူးငယ်ကိုအဝတ်အစားမညှိုးနွမ်းစေနှင့်ပေကံချီးမြှင့်ရမည်ဟုမိန်ကြားခဲ့ပြီးလျှင်မင်းကြီးကြွတော်မူလေ၏မဂဒူးသည်လုံလဝရိယကိုမလျှော့ဘဲပြုပွဲကိစ္စများကိုရှင်းနီအတိုင်းပင်ဆောင်ရွက်နေ၏တနေ့တွင်မင်းကြီးစင်တင်းကုတ်သို့ရောက်ရှိလာပြန်သည်မင်းကြီးသည်ကွန်းဘက်ကိုထုတ်၍ကတွင်စေးတော်မူ၏ရေကိုထွေးလိုက်ရာညီရင်းမြုပ်နေသောကျွေစိတ်တစ်လုံးပေါ်လာလေ၏မင်းကြီးကမဂဒူးအားကျွေစိတ်ကိုညှွန်ပြ၏မဂဒူးသည်မင်းကြီးအားရှစ်ခိုးပြီးနောက်ကျွေစိတ်ကိုကောက်ယူလေသည်မဂဒူးသည်ကျွေစိတ်ကိုကြည့်၍ဤသို့စဉ်းစားသည်မင်းကြီးသည်ငါဤလောက်ရည်ကြံရည်ကိုစမ်းသက်လို၍ဤကျွေစိတ်ကိုပေးသည်ဤကျွေစိတ်ဖြင့်အချိုးစည်းဝါးတစ်ခုဖြစ်အောင်ဆောင်ရွက်သင့်၏မကဒူးသည်စင်တင်းကုတ်အနီး၌ဟင်းနုနယ်ဆိုင်ရန်စိတ်ကူးမိသည်ထိုကြောင့်ဟင်းနုနယ်စည်းဝယ်ရန်ဈေးသို့သွားလေ၏မကဒူးကမိမိဤကျွေစိတ်ကလေးကိုထုတ်ပြရင်ဟင်းနုနယ်စည်းနည်းနည်းလောက်ရောင်းမှာဟုဈေးသည်မအားပြောလိုက်သည်ဟာဟာမောင်ကမြမြဆာဆာကြီးပဲဝယ်နေပါလား။ကိုင်းကွယ်မင်းလက်ညှိုးမှာတင်လို့ရသလောက်ယူတော့ဟေ့ဟုဈေးသည်မကပြော၏။မကဒူးသည်လက်ညှိုးကိုပါဇက်ထဲသို့တွင်း၍တတွေးဆွတ်လိုက်၏။ထို့နောက်ဟင်းနုနယ်စေ့အပုံထဲသို့ထိုးလိုက်ရာဟင်းနုနယ်စေ့များကပ်၍ပါလာလေသည်။ဈေးသည်မကညံထက်တဲ့တငယ်ပဲဟုချီးမွမ်းစကားပြောလေသည်။မကဒူးသည်အိမ်သို့ပြန်ရောက်လင်ညေကိုတူးဆွ၍စင်ချီးနှင့်ရောပြီးလင်ဟင်းနုနယ်စေ့ကိုစိုက်လေသည်ရေကိုလည်းမှန်မှန်လောင်းပေး၏အချိန်ကာလကြာရောက်လင်ဟင်းနုနယ်ပင်များဝေဝေးစားစားပေါက်ရောက်လာ၏အခါတစ်ပါး၌မင်းကြီးသည်စင်တင်းကုတ်သို့ရောက်ရှိလာပြန်သည်မကဒူးသည်တန်ဆွမ်းလှပသောဟင်းနုနယ်အချို့ကိုနှုတ်ယူပြီးလင်ရေစင်စွာဆေး၍မင်းကြီးအားဆက်လေ၏မင်းကြီးကဤဟင်းနုနယ်ကိုဘယ်ကရသနည်းဟုမေးလေ၏မကဒူးကကျွေစိတ်ဖြင့်ဝယ်ယူစိုက်ပျိုးပုံအလုံးစုံကိုသတော်ဦးတင်လေ၏မင်းကြီးသည်မကဒူး၏လောက်ရည်ကြံရည်ကိုသဘောကျသဖြင့်စင်ကဲထံမှတောင်းယူလေသည်ထို့နောက်ဇရော်ကဲထံတွင်အံ့နံထားလေသည်ဇရော်ကဲထံတွင်အမှုထမ်းနေရစဉ်အတွင်မကဒူးသည်စင်ကဲထံတွင်အမှုထမ်းနေစဉ်ကကဲ့သို့အမှုတော်ကိုထထကြွကြွထမ်းရွက်လေသည်စရော်ကဲကလည်းမကဒူးဤဉာဏ်ပညာထက်မြက်ပုံအလုတ်ကိုနေညမဟုစ조사ဆောင်ရွက်ပုံတို့ကိုအထူးသဘောကျလျက်ရှိသည်ယခုအခါမကဒူးသည်မင်းကြီးနှင့်လဲရခင်ကထက်နီးစပ်ပြီးယင်းနီးလာလေသည်မင်းကြီးသည်မကဒူးအမှုထမ်းပုံကိုလွန်စွာကျေနပ်သဖြင့်ဝင်းမှုခန့်လိုက်သည်စောဒီတန်ရီဟူသောဘွဲကိုလည်းချီးမြှင့်လေ၏အခါတပါး၌တောက်ကတဲပြီအစွန်အဖျားသို့ကလားဇဝါမင်း၏တက်များဝင်ရောက်ဖျက်ဆီးလေ၏ထိုအကြောင်းကိုမင်းကြီးကြားလျင်ကိုတော်တိုင်းစစ်ချီတက်ရန်ဆုံးဖြတ်လိုက်သည်ထိုနောက်မကဒူးအားရှေ့တော်မှောက်သို့ခေါ်ဆောင်သွင်းစေသည်ဝင်းမှုကြီးဖယားယခုငါကိုတော်မြတ်စစ်ထွက်တော်မူမေဝင်းနှင့်တကွမြို့တော်ကိုမောင်မင်းစောင့်ချက်ကြံရစ်ခဲ့ရမယ်မှန်လှပါဖုံးတော်ကြောင့်တာဝန်ကိုမလစ်ဟင်းရအောင်ဆောင်ရွက်ပါမယ်ဖရာဆိုင်ရာဝင်းကြီးများကလည်းလိုအပ်သောအကူအညီမျိုးကိုပေးရမယ်မောင်မင်းတို့မှန်လှပါဖရာဝင်းကြီးများကလည်းဂတိပေးလျှောက်ထားကြလေသည်ဘယင်းမင်းမြတ်စစ်ချီထွက်ခဲ့လေပြီမကဒူးသည်တာဝန်ဝတ္တရားများကိုမအိမ်မနေစ조사ဆောင်ရွက်လေသည်နန်းတော်ကြီးလုံကြုံရေးအတွက်မကဒူးသည်နန်းတော်တွင်သို့နေညမရွေဝင်ထွက်သွားလာလေရှိ၏တောက်ကတဲမင်းကြီး၌နှင်းသွဲတာအမည်ရှိသောတမီးတော်တစ်ပါးရှိ၏မကဒူးသည်နန်းတော်သို့ဝင်ရပန်းများလက်သောမင်းသမီးနှင့်ချစ်ကျွမ်းဝင်လာလေ၏ထိုအကြောင်းကိုသိရှိကြသောမူကြီးမကြီးများကမကဒူးအားသတိပေးစကားပြောကြကြ၏မကဒူးလဲမင်းသမီးနှင့်တိုင်ပင်သောအခါမင်းသမီးက
Along Yan O, Saint Maji Pit, Twi Pi Yan, a jam Billy. Magaruma, Saint Tingo Dwayne, a mutanga do pit the pit, Saint Majigo, Say Kaya, Regu Lady, a quaint a car gauno, Nate Nadrain, Magarudi, Menamigo, Saint Nit Dingue, Co Billy. Menami di, Shuing Wim Yazwago, you sound lage e, Magadune, say to the war do pito, Tangain conna ne, Shan tu ye, naya jole, pala lady. Magaduro, twapie jango, Menji jali lin, Lilan pansi ze e, Dodo, Magaduro go, Mami doji. Magadudi, Damyain bawa lanka yi pie, Mimi e, sati a ye pito, Don wendo, a yau pie la gele e. Magadudi, Don wendo, yau lin, To a yako, myo di lia, Men piu ne e. Shiga, Mimi ne a tu gong gu dwa ge do, gong de tong se ru le, magadu tan re, jong kan jali di. To a che nai, dong wun myo ne, magwa we la do, motama a yat re, a lay ma a mi shi do, myo za di, o cho le a shi e. Thakare, chow ya leza tong wun net re, magadu di, a lay ma go, ao mien do mu yue, motama myo go, ya shi le di. Magadu me e, the ding o, Talk de menji, ja ti lilin, wanta aya, pito mu e. The matto upon nai, a miato pie bilin, mem yau de zang naba pobidi. Wari ru hudo amigule, kanzidi. Wari ru hudo amima, mobo ja menhu, a debe ya shidi. Wari ru mendi, chow ya liza gogu nedwin, motamam yogo, tidit nantit di yue, nansai lidi. Wari ru mendi, Yahan pinya shi, lu pinya shi mia ne, time bin yue, damata jantazao, shi tadi, to damata go, wari ru damata hu, ko twendi, wari ru mendi, pong la yo ne, pizondi, nyan ne, wari yale, shi di, to jao, senye da bawama, me a piko ya e, e mendi, aum yama nangan shi, monte ta alongo, so bange lady. Nasindu pretam ya alo, say e chanajin, go e jamajin e, jizong javazishin, alo me, jizum ya e demarishin.